YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွေးရည်ဥပဒေပုံမှ66ကြောင်းခန့်ငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါဝေးရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြာတည်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ။ဟယ်လိုယေရှုရှင်အိမ်ပေါ့။အိမ်ပေါ့။အဘေတော့ဘေးရပြန်လို့ဘာကြီးဝဲလာအပြင်းရပြန်လာပါလေကိုကြီးဟဲ့အပြင်းရပြန်လာတော့ငါသိတာပေါ့ဒါဘာကြီးဝဲလာလားလို့ပြီးလာဩအပြင်းသွားရင်ဝတ်ဖို့အတွက်ဝတ်စားနည်းနည်းလေးပဲဝတ်လာဟုတ်တယ်နည်းနည်းလေးဟမ်နည်းနည်းပါပါလေအမလေးကနည်းနည်းပါပါပြီလို့ပဲညာညာသာမြိုင်တော့စိုက်မအိပ်ရွှေ့လာမှမသိဘူးဟမ်နင်းလို့ကိုတင်ဘာမှမနိုင်ကိုကြီးရလေလူဆိုတာကိုစင်တန်းတဲ့ကိုလေလူလိုသူလိုတော့ဝတ်ရမှာပေါ့ဟုတ်တယ်လေကိုကြီးရလေကျွန်တော်တို့ကဂျုစ်ဘော့တွေမှာမဟုတ်တာအုံးမမပြောရလိုက်ရဟဲ့လားလူလူသူလူနေလို့မဝေးရတော့ငါနေလို့တလေးဆိုင်လို့ဝတ်ခိုင်းနေလို့လားဟမ်နေလို့အခုလို့လူလူသူလူနေနေတာဘာကြောင့်မသိလားကိုချမ်းသာလို့ပေါ့ငါဖနှောင်းနဲ့ထားပေါ်လဲမကောင်းဖြစ်တော့မယ်ဒါလည်းအဲ့လိုချမ်းသာမှုတွေနေလို့လည်းရက်လည်းရှောက်သွားနေနေအောင်မနေလားဟမ်အဖေမင်းမရှိတော့ရရငါရရလို့အခုလုတ်ခဲ့တာရသည်မငွေလေးကိုငါချိုးချိုးချင်ရင်ငါစူတော့မယ်လားဒါကြောင့်နေလို့ဒီနေ့ဒီရွယ်ဒီအချိန်ကြီးနေလို့လူအောင်သူအောင်မကြောက်နေခဲ့ရမှာလားဟဲ့နင်တို့တော့တုံးဖြုံနေတောင်းစားကြခွက်တောင်ကြီးမှမဟုတ်ဘူးကိုကြီးညီမလေးတို့နောက်ဆုံးဆင်ကျင်ပါမယ်နော်အဲ့ဒီစကားပြောဘယ်တစ်ခါကြီးနေပြီကိုကြီးကလည်းဒီတစ်ခါနောက်ဆုံးပါဆိုကိုကြီးပြောတာနဲ့ဝယ်လာတဲ့ဝိစာတွေတော့ဝိချင်စိတ်တော့မရှိတော့ဘူးဟာဝိချင်နေပြီအဲ့ဒါထားငါဆိုင်နေတော့လဲနော်ကိုကြီးကလည်းအဲ့လိုလို့ဟာခွေးမအယူမအကြီးဖြစ်ပြီးတော့တစ်ဆက်မှတုံးမကြအကြီးကလည်းအကြီးချက်ငယ်လည်းငယ်ရတယောက်မှသုံးခါလို့မရခွေးပြစ်မှာတော်ဆင်းပြေးလားဆင်းပြေးတာအောက်ကိုပြေးတယ်။ဆရာအမေတော့ဆင်းပြေးတယ်လို့လို့အင်းကိုပဲပတ်ချင်တယ်နော်။ရတယ်ရတယ်နော်။ဒီစားကအေးစစ်တယ်နော်။အားလုံးကသားမေ။ဟာ။စောမှုတွေ။ညာ။ဘာဒီဒီလောက်ကိုဖျက်မယ်ကောင်။ငယ်ကူစလေးတည်းကမယူလို့ပြောတယ်။ဟောဟုတ်တယ်လေပေါ့ရဲ့။ကျွန်တော်စီအခုပဲဖုံးဆက်ပြီးပြောတာဗျာ။တော်တယ်ဗျာနင်းနေကိုစလေးရရဟိုအရင်ကျွေးရပါတယ်တော့တောင်းလိုက်ပြီလားဟောမတောင်းပါဘူးဘောရေငွေကြေးကိစ္စလေမမကျေစင်လောက်တာပဲကျွန်တော်လည်းပါဆိုင်လို့လေအခုကဘောဖုံးဆက်မှာအားနာလို့ကျွန်တော်စီကိုဆက်တာဗျာဟောဖုံးဆက်ပါဟောဟုတ်တယ်ဘောဘာဖြစ်လို့လဲလို့မမေးနိုင်ဘူးလားမေးတာပေါ့ဘောရဲ့သူတို့ပြောတာလေကျွန်တော်တို့တိုက်ကရိုက်တဲ့ကားတွေအားတဲ့ရှားတက်ကကားနဲ့ရှင်လိုက် quality ကျနေတယ်တဲ့ဟိုပြီးတော့ပြန်လာလဲစစ်မပြေဘူးတဲ့ဘောရဲ့အမေကြီးကြီးလို့ quality မမီဘူးပြောအောင်သူတို့ကအစီချင်းပြောင်းမှပေးနေလို့ဟမ်ဒီကြားထဲနောက်ကရထိုက်ပါလိရှီကားအချွေးတွေကြတော့မပေးချင်ကြဘူးငါပြောတော့မဖြစ်တော့ဒါပေမဲ့ဘောရဲ့သူတို့ပြောတယ်ဟုတ်တော့ဟုတ်နေတာပဲဗျာဟိုကျွန်တော်တို့တိုက်ကအခုတော့ရိုက်တဲ့ကားတွေအားလေชูดินเซ่ก็ตัดตาเอาไปฉုံเลยတော့ quality จ๋าว่ะမှန်มั้ยဗျโหดาวหมดตะชาไตกะก้ายเนี่ยရှင်လို့မရအောင်ဖြစ်နေเอาကျွန်တော်တိုက်ကနာမည်ပြည့်နေတာဗောဗျာဆောင်မလေးမင်းမစားဘူးမင်းမစားဘူးပြင်းနေစမ်းဟုတ်ဟဲ့ဒါစီဝိုင်းလို့
နာမည်ကောင်းလို့ကြီးငါခင်ဗျားတော်နေချင်းဆောင်မှာပေါ့ကွာဟုတ်ကဲ့ဒီမှာရှူတင်ရေးချိုးကြံချွေတာတိုင်း quality ရောတာမဟုတ်ပါဘူးလုတ်တယ်ဖြစ်မင်းလုတ်တယ်ပါတယ်ကွာဟုတ်ကဲ့ပါဘောเฮ้ยมีหลุดออกลูกโอเคว่ะพ่อโอเคงาတော့လေงาหมองလေးကိုไอจีนี่จิ่เนี่ยม้อနေมาပဲဆိုပြီးခက်အေးလေးလာပို့တာခြင်းရတော့เนาะဒီမှာဂိမ်းဆော်နေไอจีကြတော့မจิ่ဟာဒီနောက်လေးကမไอจีจิ่နေတယ်လားဆော်ငါ့ကိုပြောလိုက်စင်ကြီးလေးပဲเนาะงาနေကိုအောင်မြင်တဲ့အမှုပညာရှင်ကောင်းဖြစ်အောင်ပြောနေတဲ့ဟာကိုဟုတ်ပါပြီမမရေမမဖြစ်စီနေတဲ့အောင်မြင်တဲ့တုတ်ဆောင်ကောင်းတယောက်ဖြစ်အောင်မလေးချိုးစားပါမယ်။ဒီရောတာဆို။ဒါနဲ့မလေးရရှူတင်ပါဘာလေးတုတ်ဆောင်တစ်စီပြရတာ။အစင်ရတော့ပြပါရဲ့။ဒါမဲ့လေနင်မျက်လုံးကြည့်ရောနည်းနည်းတွေ့သေးတယ်လား။နင်မျက်လုံးအမိကိုလေဒီထက်ပိုပြီးအသက်ဝင်အောင်လို့နင်ချိုးစားပါလား။ဘာပဲသူတို့လေအမှုပညာမြင့်ကြီးတာ။အထူးပါဘူးဗျာ။မမကတခါတည်းမင်းသမီးကိုဝင်လုပ်လိုက်တော့အမလေးအမလေးလေးတော်ပါတော့ကိုရဲသူရင်ရဲ့နော်ငါဘာသာငါလေးအေးအေးဆေးဆေးနေပြရစီမင်းသမီးလည်းမလုပ်ချင်ဘူးမင်းသမီးလုပ်ရင်လေမင်းသားတွေကဖက်လိုက်လူချမ်းတွေကဆွဲလိုက်နဲ့ငါမလုပ်ချင်ပါဘူးဟဲ့ငါဘာသာငါထမင်းကိုအေးအေးဆေးစားနဲ့စားဆိုစားမယ်ဒီမင်းသမီးတော့မလုပ်ချင်ဘူးကဲကဲကဲငါနောက်ဘွေးမှာလုပ်စရာအများကြီးရှိသေးတယ်နင်ဂိမ်းဆော့နေနေတော့နော်ပြီးရင် ID နဲ့ပြန်ကျင်ကြားလာဟုတ်ကဲ့ပါဆရာမဟဲ့ငါနောက်နေငါထုတ်ထွက်လိုက်ငါကောင်းပြီရဂိမ်းဆော့နေနေတော့ပါဘလို့ပဲနဲ့နောက်ရိမ်မထားဘူးဟုတ်တယ်လေပြောရဲကျွန်တော်တို့ကဒီရန်ကုန်က location နေရာကြီးထပ်နေပြီဟိုတချို့အိမ်တွေဆိုပေးသက်တောင်းမှတ်မိနေကြတယ်ဟုတ်တယ်နော်အဲ location လေးနဲ့အစ်ဖြစ်သွားအောင်လို့အဲချောင်းဆောင်မှာသွားရင်ပါဇက်ကလည်းချောင်းဆောင်ဇက်ဟိုပြီးတော့လေအင်းမိန်းမကလည်းအားဝါးပြီကလေးတွေကလည်းကြောင်းပြီးသွားရတော့ကြာမိန်းမလည်းချောင်းဆောင်သွားရင်လည်းသွားရင်လည်းပူစားနေတာဟုတ်တယ်မလားကလေးတွေပါခေါ်သွားမယ်ဟမ်မမမမတို့တို့ကဟိုမိမနဲ့ကလေးလေလုတ်ကင်နေအာသွားပြီလို့အဲ့တော့သူတို့တက်ကိုနောက်ဆက်မတင်ရတော့ဘူးခိုးမအမှုပညာသိတဲ့ဖန်တီးလို့ရတယ်အဲ့ဒါပြောတာတိုင်းတိုင်းညာခါကျုပ်ကိုအသက်ရှင်လာဘူးမမမမအာမမောက်လीဗောကျွန်တော်ဘာလို့လို့လဲခဲ့ရကျွန်တော်ရိုးရိုးတက်နေပြေးပါတယ်တိုင်းတိုင်းရဲ့ဟမ်ဘယ်နဲ့ကဗီဒီယိုလေးတကောင်ချောင်းလာပြီးသွားပြီဖြစ်နေတာဖြစ်ထိုက်တာဖြစ်နိုင်ရင်ရှိတာဘယ်သူနေလိုက်တာတွေ့လဲဟုတ်ခဲ့လို့ဦးဇက်ကမှ6000ပါရည်ရည်ပါရည်နာမှာဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့မမိုးကြီးချောင်းသွားရေဘယ်သူမှ6000မပြောဘူးအဲ့ဆိုဟာမမရောက်လေကြည့်ပြောလေကိုချုံရဲ့ခါဟိုကျွန်တော်ဇက်ပြတ်သွားအောင်မေးကြည့်မင်းဇက်ပြည့်ဦးပြတ်ပါငါဘွားပါပြတ်ပါပါဘွားလူရွေးကလေးနေရောက်နေပါဘွားဘယ်နေပါတရားရအောင်ဘွားကဘွားပြတ်ဟုတ်ဘူးကိုချုံရဟိုကျွန်တော်ခချင်းရဲ့ဇက်တရားလေးရင်းနှီးပြည့်ပြီဒီကောင်ကဇက်ပေါ်ကဟိုချောင်းလာနဲ့ချိန်ထားတာဆိုတော့လေချောင်းလာမှာရိုက်ပါဟိုရန်ကုန်မှာ location နဲ့ထက်ပြီးချောင်းလာတော့မှာရမှာမင်းချောင်းလာသွားလိုက်တယ်လေမတတ်လိုက်ဘူးနော်ငါမောဘူးကထည့်ပြီးလိုက်နော်ငါ့ကိုချုံနေတော့မမပါနဲ့ဘယ်နဲ့ကွာဇက်တယ်လိုက်ပါပြီကလုံးတောင်းကြီးပြေးဦးလေဟာမင်းတို့ဟာတွေကွာတော်ရွေဒီမှာရန်ကုန်ဇက်တွေအများကြီးရှိပါတယ်မင်းကလည်းကိုကျော်ကြီးကလည်းဟိုကျွန်တော်ဆက်တည်းရင်မြင့်ပြစ်တည်ပါဆိုပြီးတော့အဲမဟုတ်ပါဘူးဟိုပြီးဒရိုက်တာကြီးပြောလို့ပဲရန်ကုန်မှာ location เนี่ยထက်နေပြီအဲ့တော့ချောင်းမှာသွားမှာတက်ပါမှာဖြစ်ကြည့်ဒါနင်တက်ရှင်နောက်မှာပြစ်လိုက်တာငါမတက်ရဘူးနော်နင်ဒီဗီဒီယိုကနေစေးဆိုတော့မင်းနဲ့တည့်ရတာနဲ့မပြီးဘလို့မှငါပြန်ရှာလို့ရတာဘူးအဲ့တော့ကွာဟိုငါပြောသလိုလေးပဲမင်းရှိတတ်ပါလေမင်းဖြေရှိပဲကွာမင်းနာမည်တလုံးနဲ့နေမင်းကလောင်ကဇက်ကမူတီတာပဲမင်းရေးပြလိုက်တဲ့တိုင်းလိမ့်တယ်လူလိမ့်နေရငါလူလိမ့်နေအမဟုတ်လေဘာပဲဘာလဲကြီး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 တဲ့လူပြောတာကွာနော်အမှုပညာဖန်တီးတတ်တယ်လှည့်စားတတ်တယ်မင်းလုတ်ပါမင်းလုတ်တတ်ရင်ဖြစ်ပါလေဖြေရှိရနော်ဟာကိစ္စတကြီးလို့ပြောသွားတယ်နော်သွားပြီသွားပြီသွားပြီငါပြောသလိုလေးလို့လေနော်ကျန်နေပြီသားကျန်ကျန်မှလည်းကြည့်ဆွေးနေလေနော်ပြောသွားပြီဘာလို့ရသူလဲဘူးလဲလကားဟမ်ချစ်တီနေကွာချစ်တီဟမ်သူကောင်းတော့ပတ်စံမဲ့ရှိတယ်။နုပညာကြောင့်ဘာမှမသိပြောတာကျွဲပါဆောင်နေတူကဒီစက်ကြီးကိုအကြီးလုပ်ထားတာတူကချောင်းတာအထိသွားရိုက်မှာဟုတ်ဖြစ်မှာအပေါက်ရိုက်မှာနော်အကြီးကြီးထားတာအော်ရိုက်ပေါ်ဒိုင်တိုင်းတို့ချောင်းတာမှာရိုက်ချင်တယ်မလားသွားရိုက်လိုက်ပေါ်အဲ့ဒါကြောင့်ပြောတာဒီကောင်မလေးမှာအနုပညာစန့်ရှိတယ်ဒါမဲ့ကိုပတ်စံနဲ့ကိုရိုက်ဖို့ပြောတာနော်လာတော့ဟာဟုတ်ပြီဟုတ်ပြီအခုလောလောဆယ်တော့ကိုကြီးပြောတဲ့အတိုင်းရန်ကုန်မှာပဲသွားရိုက်လိုက်ပေါ့ကျမလည်းသူ့ကိုပြောပိုင်မှုမရှိဘူးလေဟဲ့
ရန်ကုန်ဖြစ်ကြီးနော်သူတို့ကပြူစားกว่าနော်သူတို့ထုတ်ပက်စံထုတ်ပေးมาသူကရိုက်လို့ရသူကရိုက်มาဒါလာมาဒါလာมาဒါသွားมาလေနော်သူတို့သူတို့ခြေလေးလေးကတော့ကောင်းပါတော့กว่าရန်ကုန်ဖြစ်ကြီးရန်ကုန်ဇက်ကလေးကိုဖြစ်တယ်လို့ချစ်လာငါလည်းဒီมาပဲလိမ်ပြီးရိုက်ရိုက်တော့มากว่าပြောတော့ကဘာကိုဖြတ်မယ်အခုတော့ထောက်ကြံတော့မရဘူးငါကငါရဲ့မျက်စုံးကြတယ်ဟဲ့ဒီကြိုက်ရပေါ့နာကိုရီစကားတကားဘယ်လိုအမျက်ထုတ်ရမလဲဆိုတာပဲထိုင်စင်းစား quality ဘယ်လိုကောင်းအောင်လုပ်ရမလဲဆိုစဉ်းစားလို့ဟုတ်တယ်ကိုရီလိုကုန်ကြတတ်တော့ကြည့်နော်ကားရဲ့ quality ကြောက်ဟာငါကားရဲ့ quality ဟုတ်တယ်လေညီမလေးတို့တိုက်ကထုတ်တဲ့ကားသူများတိုက်ကထုတ်တဲ့ကားတွေထက်စား quality မမှီဘူးလို့လူတိုင်းကပြောကုန်ကြကြာလာတော့ညီမလေးလည်းမျက်နာဘူးလားမျက်နာဘူးရင်ခဲ့မလားဒီငါကကွာလီယူနီတော့ယူနီယောက်ပါလေငါကဘယ်နှခါကြည့်ဘူးလို့လဲဟမ်ဒီပါဒီရဲ့အဲ့ကွာစီနူတဲ့ကအဲ့တော်တော်အာတွေ့နေတယ်ဟဲ့မာဂျာရီတာလည်းကွာလီရှူတင်မန်နေဂျာလည်းကွာလီအဲ့ဟိုဇန်ယူရဲ့ကွာလီတီဘာပဲကွာလီရောထားနေရညီမလေးကညီမလေးတို့တိုက်ကနာမည်ပြတ်မှာဆိုလို့ကိုကြီးကိုစေတနာနဲ့တတိပေးနေရလက်ခံတာမခံတာတော့ကိုကြီးတဘောပဲမခံပါဘူးမခံပါဘူးငါလာယူစီရတာလုပ်လို့ဟဲ့ဒီမှာအဓိကအရင်နီးနည်းနည်းနဲ့အမျက်စွန်းများများရောက်အရေးကြီးတယ်အဲ့ဒါငါ့ဝါဒပဲမြေပေါ်ညီတို့ငါခိုင်းနေလို့ဟိုဒီမနေ့တည်းနေ့ကမဒီလို့ခလေးဝင်လို့မဲ့ကြံငါရှိတယ်ငါဆီရလာလို့ဟဲ့လားတော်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 အခုချိန်ပဲအာရုံနောက်တော့တော်ဟာကိုကိုရဲ့စီဝါယူဘလို့ဝင်ဝင်ဒီပို့ရအောင်ကူညီဖို့စိတ်မကူဘူးငါမရှိမဲ့ရှိမဲ့ကောင်းမွေးမပြောင်ပြောင်ထက်လုံနေရဒီမှာတော့ကျွန်တော်ရေလဲကုန်တာဘောတော့တောက်ကြတာဟုတ်ဒီမှာဂျာကြီးရေလုံသားတာသင်ကြားလာနေတာနဲ့မင်းမင်းတယောက်တူကြီးဝယ်ပြီးကျန်တော့ဘူးကြီးချတာဆိုတော့ပြီးနေခင်းတယ်အော်မလေးဘယ်ဆောင်လေးကိုပြောတယ်ဘူးရပါလိမ့်မယ်နောက်ကရင်တိုက်လာကြနောက်တော့ပါရဆယ်ယောက်လောက်ရှိတယ်ပြီးတော့ဘူးကြီးတူနဲ့ဆက်ွက်ဘရုတ်လောက်ပါတယ်တမင်ကုန်ဆိုဘရုတ်လောက်ပါမလေးအဲ့ဒါမှမလောက်ဘူးဆိုလဲသူတို့ပတ်စံတယ်ပဲသူတို့ဝဲတောက်ကြစေပေါ့ဒါမှမဟုတ်လဲအဲ့ဒီရှူတင်အရာနေတောင်းတောက်ကြပေါ့အိမ်နိုင်အိမ်နိုင်မှာတောက်ရတော့ရှိမှာပါအမလေးပြောထားလိုက်ပါရှင်သာဒီချစ်နေနေဘယ်သူတင်ပေးရရလဲအကိုတော်ဘောစီမဟုတ်ရဲ့လားဟဲ့နေစားပါဦးနေစားပါဦးရှူတင်ထမင်းစည်းကတယောက်ကိုထောက်နေရအောင်ပေးရတယ်ဟုတ်လားဩပေးရတယ်လေဟုတ်တယ်လေပါလေဂျာကြီးရဲ့တယောက်ကိုထောက်နေရပေးရအောင်လေကျမတို့ကဟောလိဝုဒ်မှာရိုက်နေတာလည်းမဟုတ်ဘူးမင်းပပတော့ချိုးချံချွေတာမပေါ့ဟာအဲ့ရတော့လေလူများဆိုင်နေဆိုရင်လေထောက်မအရှူနေတာကျွန်တော်မျက်နှာနဲ့ထောက်နေရတဲ့ရှော့ပေးထားတာနော်မလေအပြင်မလေးအဝါစား900 600တန်းဆိုင်နေတပုံးကြီးတိလား900ဟုတ်တယ်ကျွန်မကိုယ်တိုင်တွေ့တာဂျာကြီးမသိဘူးဆိုရင်နောက်နေ့ကျရင်လိုက်ပြပေးမယ်တိလားနောက်ကားတွေကျရင်လေအဲ့ဒီဆိုင်ရချိတ်လို့ရရင်ချိတ်ချိတ်လို့မရရင်လည်းရိုက်မနေနဲ့တော့မလေဟုတ်ကဲ့ပါအကူအတမျိုးဒီလိုမောင်လည်းနေရပါတမျိုးငါလည်းဂျာလည်းစိတ်ညစ်လာနော်ကြည့်ရလို့လူလဲအုံးတန်ကြိုးရုပ်ပေါက်နေပြီဒီမှာဂျာကြီးရဲ့ကျမတို့လဲစစ်ချင်လို့စစ်တာမဟုတ်ပါဘူးအကိုတော်ရဲ့အမိတ်တိုင်းသာလုပ်နေရတာပါဂျာကြီးလဲကျမတို့စိတ်တော့တိတာပဲဟာနော်ဟုတ်ဖြစ်ပါရဲ့အမျိုးမျိုးပဲကဲဆရာမကြီးအဲ့မှာအကိုတော်သာအဲ့စင်းနေတင်ပြရည်တော့နော်ကျော်လဲစိတ်ညစ်တယ်သွားတော့မယ်အိုင်ကျွန်တော်လဲသွားတော့မယ်တော်လည်ချင်းနေချိန်ထားလို့နော်နောက်ကြတယ်အေးသွားသွားသွားနောက်ဆုံးတော့လေငါ့ကိုပဲခေါင်းရောင်းသွားကြတာတွေပဲဒီမှာရှင့်ပေါ်မှာဘာခံစားတတ်မှမရှိတော့ဘူးလို့ဘယ်နှခါပြောရမလဲဒီမှာလာရင်နှောက်ရက်ပါနဲ့
ဒီကိုယ်ကတော့ဘယ်လောက်ထိနာကျင်နေလဲဆိုတာသိပါပါတယ်။ဒါပေမဲ့အဖြစ်မှန်လေးရယ်ရှင်းပြဖို့ပြပါတယ်။ဘာမှလာရှင်းပြမင်းနဲ့။ဒါမှရှင်းနေတာကိုလည်းမမြင်ဘူး။ရှင်းရအတန်ကိုမကြားဘူး။ဟုတ်ကဲ့ကိုတော်ပေါ့ပေါ့မနေတက်လို့နာကျင်ရတာကျေးဇူးပါတယ်ကိုကြောင့်ဟန်ဒီစိတ်နှောက်ခြင်းမဖြစ်ဘူးအရင်မမြင်ရင်လည်းမြင်တော့တော့ဘရောမမြင်ဘူးငါရောက်ရောက်ရောက်ဒီလိုတွေနောက်ချင်းဘက်ကိုအစားရရတယ်ဟုတ်ဆရာကိုခင်ဗျားတစ်ဆင်းရဖို့အတွက်လေမောင်ရအဝတ်ဆက်ရှိလားအမရှိသမီးနော်အဲ့တော့မင်းရောမင်းသမီးရောနော်ဆရာကဝတ်စားတက်တယ်ယူတယ်အော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုသူ့လဲကိုသွားပြီးလုပ်ပေးလိုက်ပါနော်ဒီနောက်ဆရာအင်းလို့နော်ဒီစကိုက်ချင်တာကကြိုင်ဟမ်ဘာကိစ္စလဲဒီကောင်ရောက်လာနောက်ကားတဲ့အိမ်လာရှိတာလေဗျာဩကျွန်တော်ဒီပေးပြီးဟုတ်လားမလိုက်ဘူးနေโซมโซจนบอสิโอเปียไล่ซุมมาเยอะจังโอเคเกเรนี่มาบอจูเดนเซกดิเนาะบอกูไรจีบอกูไรเซ่ฮ่าเดี๋ยวมาเจอกันแล้วบอยมาเหี้ยนี่จูเดนเซกเนี่ยง้าไล่เหรอวะฮะတော့မင်းသားပြရတယ်မင်းမင်းလေးပြရတယ်မင်းဟဲ့ယူတင်စိတ်ကလည်းမတရားကြီးဟာငါဒီကားတော့ကွဲပြီနေပြရတယ်ကွာအဲ့ဒါကြောင့်ပြောတာဗောဘောရဲ့မင်းသားစိတ်တက်တာအောင်လို့လေမင်းသားသစ်တင်ပါလို့ဘောကိုခဏခဏပြောနေရတာဗောမဲမင်းရတယ်ပြောရလို့လေမင်းသားမင်းသမီးသစ်တင်နေဆိုရင်တွေ့တဲ့ကိစ္စနဲ့မှတ်နေတာဘယ်နေရာသွားချာမှာလဲအော်အဲ့တွေ့ဘာမှမပူပါနဲ့ဗောရဲ့ကျွန်တော်ဒိုက်တာကြီးရဲ့ဇာညွေးရဲ့ဆရာရှာခိုင်းထားတယ်ဗျာဟောဘုမပြောမဆိုရင်လာပါပြီဗျာအဲ့ဒီတော့ခဏတော့ဘွဲကွာလို့ပဲနဲ့တောင်းလာကြတယ်။အာဒီကငါပတိ။ငါပတိလေ။ဟမ်။ဟောပါဦး။ဟိုငါပတိလေရံမလို့ရတယ်။တောင်းလာလေရံမလို့လို့ရတယ်။ဟာတက်သွားပြီ။အဲကြောင့်ပြောတာလုံတဲ့ရင်ဖြစ်ပါတယ်လို့တိုင်းကြီး။ကဲတိုင်းကြီး။မင်းသားစိတ်ရှာခိုင်းတာအရှိနေလို့ရှိ။ဟာကောင်းတယ်တွေ့ခဲ့ပြီဗျာ။အရမ်းမိုက်တယ်နော်။နာမည်နဲ့ရတယ်ပါလေဗျာ။ရဲသူရင်းလေ။ကဲကိုကြောင့်စာချုပ်ထုတ်လိုက်တော့။ဟာလွှဲလိုက်တာဗျာ။ကောမင်းသားတည်နေဆိုအကြီးအထူးလို့ပဲအထေးဖြစ်မှာခွေးဖြစ်မှာဘယ်သူမှတိရမပြောနိုင်ဘူးကြောအချင်းနေမတော့ရင်ကုမ္ပဏီတော်ဒေဝါလီခံသွားတာတို့ကစီဝါရေးသမားဆိုတော့ဒေချာသာပဲလုပ်ရှင်တယ်သိကြပါလေကိုကျော်ရဲ့ဟိုကျွန်တော်ကိုယ်တိုင်တွေ့ပြီးသွားပြီဟိုရန်ကုန်ဖေးချစ်ကဇက်တွေနဲ့ဒီဒရိုက်တိုင်းကရိုက်လိုက်မယ်ဆိုပေါက်ပြီဗျာအကြီးပေါက်ပြီတို့ပြဟိုမပေါက်ပဲငါပေါက်သွားအောင်မယ်ဒီရမချစ်အဲ့ဒါကြောင့်ဘောမပေါက်ဘောကိုယ်တိုင်လိုက်ကြည့်ပြီးဘောကိုယ်တိုင်ဆုံးပြလိုက်ပေါ့ဘောကလည်းဟုတ်ပါเออครับดิเอ่ซุ้มเม็ดน่ะเลยซุ้มเม็ดน่ะโอเคบัวซุ้มดินะมึงมาตะคูละก้าวมาได้โอ้บามาเลยบัวเว้ยมึงง่าโหบอสสุเลยบอสเอ้บอสซี่ขึ้นเลยบอสซี่เอ้ตะคูปี้ออกก็ว่ะเนี่ยดูย่าได้มาตะโบ้เนี่ยจาละงาพินจี้เนาะขอเจอดิซิโอเคบัวเอ้บอสกับบอสซี่ได้เปล่าเมนดาซิซื่อล่ะโอ้ว่ะโอ้ว่ะกองนี่เฮ้บอเอ๊ะบอซี่อ่ะเอ๊ะดูๆๆกาลาเมนดาหุ๊ดเลยเยสุเรงเนี่ยอ่าโซมุริอ่ะเมนดายุคเลยจี้ป่าวว่ะฮะง่าม้องๆหลุดนะฮะฮะก้าวมามาแล้วบายะไม่ชุนๆทนๆเนี่ยอ๋อสะเพ็งเลยป่ะบอบอทุกข์ดิไอ้แยกเตจี้โอ้เป็นมันมีจ้ะมึงง่าเป็นเมนเมนนี่เนี่ยดีไอ้แยกเนี่ยตวยไปอ่ะมาเลยเมนอ่ะแหละทุกข์ป่ะว่ะเมนดาจับป่ะมึงว่ะแหละโหมะลองลิ้มมันซะบ่ได้ชัดเมนง่าหลอกช้อนดิแยกဒီမှာဒီမှာသင်ပါစကားပြောရအောင်ဟုတ်ဟင်းဟိုပလာဇာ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 ဘာပလာဇာလဲရှင်းကြောင်ကြောင်လုပ်နေတယ်ရှင်တော့မရောက်ငါဘာစကားပြောရလဲ
ไอ้ยันไม่ได้นะนั่นแม่เนี่ยได้ไหมเนี่ยเยอะตุ้ยเลยโอ้โหว่าเลยโอ้แม่แม่ได้แม่ได้โอ้จำจำเนี่ยเนี่ยเราลงนี่เนี่ยฉันว่าจะมาเมาเรื่องหม้อจมี่จมจมเนี่ยจะมาอากงใจเนาะนี่น้องคืออะไรไอ้แม่มาเชื่อตัวเองก็ไอ้จะมาเมาเนี่ยโอ้จ้าละโอ้โหช่วยเลยจ้าโอ้จิโนร่าอะไรอยู่นะบุ โอ้จูดูคุณอาจารย์จีเนี่ยไม่ดูเลยว่าจะเอาอะไรคุณอาจารย์จีเนี่ยไม่ดูเลยว่าจะเอาอะไรเฮ้ยยังไงได้ไม่ดูไปละที่ก็ได้ไปอ่ะตู้จีบีจะพิอันนี่อ่ะคนเราชอบเลยเดี๋ยวมันมีมูจะข้ามาเดี๋ยวเราโยยมีมูเดี๋ยวมีมูไม่น่าเต้นไรด้วยเราบีบีอ่ะจีโน่โอ้ทุลุดูโอ้จองนี่ดูจีจ้าจองโอ้เต้นเต้นกูอยู่ทุลุดูเข้าไปเลยอ๋อจีโน่ชิลิมันจ้ะสมุทรโอเคจีโน่ไม่น่าเต้นดีมูดูเนี่ยจ้าบีจ้าเราไม่เอา
တခါနဲ့ပေါက်သွားကျွန်တော်သိတယ်ငါတို့စာချုပ်ချုပ်ကိုစဉ်းစားလိုက်ဒါဟုတ်ရှင်ရှင်ရှင်တို့တွေကျမမောင်လေးကိုစာချုပ်ချုပ်ပေးစာတကယ်ပြောလိုက်တကယ်ဟုတ်ဟဲ့မောင်လေးလာအောင်လာအောင်မင်းလာမောင်လေးပြောတယ်ပြီးပါမင်းလာမင်းဒါမှမင်းမင်းလာမဖြစ်လို့မင်းကမင်းတို့ရှင်းတာဟုတ်တယ်လာမောင်လေးပြာဟာတိုင်ဗီဒီယိုထုတ်လို့ရေးရကုကြော်အောင်လေနှုတ်ဆက်လိုက်ပြုစားပြုစားဟေးပြရမှန်းတော့ပါလေဦးလေးဟွန်းဦးလေးလုံးဆက်ဆက်ပါဘယ်ပြရမှန်းတော့ရရရရရဘလူကောကောသိပြဿနာမရှိဘူးနောက်လည်းဒါကိုကြီးဖြစ်ကြတော့ဟဲ့ဘောဟုတ်တာလုတ်တူလုတ်ကြမဲ့သူလေးကြိုက်တယ်လို့ခေါ်အဲစိတ်ချမ်းသာလို့ခေါ်ခေါ်တာကအရေးမကြီးဘူးဟဲ့ဟုတ်တယ်ကြည်ဟုတ်ပြီနိုင်ငံသားဟောလိကမျက်နှာပြုတယ်အာမွေးတယ်ဆရာတို့ခဏမင်းပါကြီးငါလုတ်ထလိုက်ဘာဆရာတို့ခဏဆရာတို့ခဏဟောလိဟောလိကမဟုတ်မင်းအော်ဟုတ်တယ်သိပြီ Brabbit ဘောစီ Brabbit ကငါနဲ့တူတယ်အော်ဟုတ်ကဲ့ဘောစီဖမ်းပြတော့ဝါဟောကွာတင်မောမောက်ပြီးတော့ဝါကွာမင်းကလည်းတော်တော်ဟုတ်တာဟိုလီယိုနာရိုလီယိုနာရိုဘောစီဟုတ်တယ်လီယိုနာရိုတဲ့ကိုချောတာတကယ်ငါတော့အယောင်သဘောကျတယ်ဝါသိပြီဆိုလည်းကြီးကိုဒါနဲ့စကားမဆက်ကားရိုက်စာချုပ်ချုပ်မယ်ဆိုတာအဲ့ဒါကျင်းပြီးပါရယ်နော်အာကျင်းပြီးပါတယ်ဘလူအသားစီးတွေပဲရှိနေဘလို့အနောက်ရှက်တွေပဲရှိနေရှိနေဓာတောင်ကိုကြော်ပြီးမိပင်းလည်းကိုဖျက်ရဖျက်ရချုပ်ပြအောင်ကိုချုပ်မချုပ်အောင်မအကိုကြီးအကိုကြီးဟဲ့ကျွန်တော်အဲ့နေရအဲ့နေပြီအဲ့နေပြီမာအဲ့နေပြီဘယ်ရဆံမလဲခဲရနေစားပတ်ကြည့်နော်ရှင်းလဲနော်နားရတယ်နော်ခင်ဗျာဆိုလက်မှတ်တူမာတို့လက်မှတ်ပါလာနေတာပါရောက်ပါဘူးဟိုမာတို့ကဟုတ်ကဲ့ဘေးအတိအသက်တွေထိုးပြရအပြင်ထိုးမှလေးပေါ့လေကဲထိုးပြီမင်္ဂလာရှိတဲ့အချိန်မှာမင်္ဂလာလက်ပတ်ကမှထိုးလိုက်ကဲရဟဲ့ဒီကောင်ကြီးနောက်စေကားစာတေကစီရန်တို့ဝဲဟမ်ဟိုနောက်ငုံနေမယ်ကြီးတော်လို့ရောင်းမှရတ်တော့တာခါရစီရန်တော့စီတက်ပြီးတော့ဟင်းထပ်ပြီးဟမ်ငွေကြီးကအဓိကမကြပါဘူးငွေရုပ်ကုမ္ပဏီကညီလေးကိုခုလိုပြေအောင်မြောက်ပေးရမယ်ကျေးဇူးတင်ပါတယ်အာမတို့ပါဘူးအာငင်းနေညီကိုအညစ်ခေါ်ဟဲ့ဟုတ်တယ်ဟဲ့ဟိုမို့လို့ဝါးရဲသူကကုမ္ပဏီပဲနင်းသားလေးဖြစ်သွားတယ်ခင်ဗျာတို့ဒီကူလူစိတ်သက်ထားမယ်အဲ့ဒါကိုပြောတာဝါမင်းရလဲမင်းရလဲနော်ဘယ်လိုပဲဖြစ်ဒါအကိုကြီးရဲ့တိုက်ပိုင်နင်းသားလေးဖြစ်သွားပြီညာဟဲ့တော်ညီလေးဘက်ကလည်းကျိုးသားကိုကြီးတို့ဘက်ကလည်းရှိသေးမှငွေရနဲ့ပံ့ပိုးပေးမယ်နော်ဟုတ်ပြီလားအမအားငယ်ကြမလို့စိတ်ချပါဘူးကျွန်တော်ဆွမ်းကိုတူတာကောင်းတယ်ကောင်းတယ်ကောင်းအဲဘုဒ္ဓညီလေးဟိုนี่มาบาลูกขออะม่าเนี่ยตะกาวนบาลูกชื่อคอมมานีอ่ะตู่เลยโหลที่มามานี่แหละฮะมาที่มาหูเป็ดไม่ที่มาบาลูกเนี่ยมาดิเนี่ยงารู้ว่าโหกูอยู่อ่ะไอ้เหล่าตะโบราณไม่ได้ติมาหูเนาะเปียเนาะเอ้ยโหดิหอบบาดิบอสิหอบบาดิเออโดนปิ๊บไปได้บาตะเมียวเทินงารู้ไอ้เหล่าโหเทินไม่ล้วบาดิกว่าโดนปิ๊บไปได้แล้วก็งาจีนี่เบยตลอดอุมากว่าโหกูชี้จ๋าล่ะเว้ยพี่ๆกูอยู่กูมีจ๋าล่ะเว้ยพี่ๆเออกูเนี่ยชอบกว่าล่ะเว้ยพี่ๆအဲကိုကြီးမှဒါလေးတမင်းပဲလားစားရပါပြီ။ငါအညီကြီးရဲ့အမကိုခေါ်လိုက်။ငါအညီကြီးမှပါတော့ကိုကြီးတို့တောင်းတာပေါ့။ဘောစီ။ဟောညီကြီးကအမပါလာတော့ဒီလူတွေကောင်းနေလို့ပြောတာပါ။ဟော။စကားတော့ကစေတနာအမအမ။ကဲဘယ်လိုပဲဖြစ်ပါမပါလာလည်းရှိသေးတော့။ဟောဒီနေ့ဒီရက်စပြီနော်။ငါညီကြီးကိုမင်းသားတက်လက်အောင်မြင်တဲ့မင်းသားတက်လက်ပြ။ကိုကြီးတန်ဖို့ဝင်နေတယ်။ခတိပြေးတယ်အားလုံးနော်။ဝိတိကေပေါ့။
เอ๊ะเอ่อกูอยู่จุฬาป่ะกูอยู่จุฬาดีมาป่ะอยู่จุฬาเอ๊ะเนาะเนี่ยมาเลยก็อารมณ์สิงห์นี่เนาะเอ๊ะจ้าเรามาดาเลจองมองๆเนาะโอเคๆทําไมนี่ว่าล่ะจ้าเนี่ยกูอยู่กูอยู่ เมนูนี้เอาเนี่ยนะบาริเพ็ญฮะมาเมงลาอยู่เลยเฉยๆมาเมนาเนี่ยสุบปုတ်ปี้ปုတ်ตู้เนี่ยแหละฮะกูบอกมาเมนาชาติเจ็ดดิกูรอเลยเปล่าพี่บ่มาเอาไปเมนาตื่นๆน่ะล่ะอะม่าก็ไปพ่นจองซินน่ะล่ะมาไม่ดีอ่ะเฮ้นึงก็มาทาโดดล่ะพ่นโดดนี่กูเนี่ยดีเมนาตึกกูเต็มแล้วซะแต่แม้จีเมนาเนี่ยเอาสาโจชุบเลยจะโปไม่ก้าวล่ะอ๋อเมงาเสียล่ะลงเนี่ยแม้จีเมนาโหสาโจชุบเนี่ยเมปะตันบล็อกก็ไม่ทินเลย ตู้เต็นเต็งเล้งอ่ะไปอ่ะมาวะน้าเลยล่ะฮะดาลองใหญ่กูเส้นบาดิกูอะกูดีกองนี้สุจีนะมวยจีนมันเปียวงาเป้ตะหลอกไปอยู่ตัวล่ะไอ้โหลหลูမျိုးมันสาจุบ่อยู่งาบดุสาจุชั่วมาฮ้อตู้เปียวเนี่ยตัวอ่ะห่มเนี่ยเว้ยเอ้ามางาก้าวแม่ทีโหลแม่แม่ทีโหลชุบไล่ตาไม่รู้งาชื่อมาลาบิสุบปุ๊บป่ะเนี่ยเนาะฮะกูจะเอาแต่ต้มจ้ะตูแม่หลุดเอาแล้วอ้าไม่ไปลาบิแล้วเพ็ดหลุเพ็ดสิตึ๊ดๆๆๆจะติมีก
Gua kerja lah, tunggu dia. Dunia lu dah jalan lagi. Siang, matang. สงสารไม่ย่อจริงหนูไม่ติดจองส่องนี่ไปสมมาอะเต็นนี่ย่อนี่ยะตองหมดสิแกซะมาหมอป่ะเตียวเนี่ยพอสิพอสิเนี่ยบาริบ่ผ่องเนี่ยปอกๆผ่องเนี่ยหมองาเต็นเนี่ยงาเต็นเนี่ยเท็นนี่แหละหอดแกบ่ตู้เต็นเนี่ยแหละมะม่าก็บ่ตู้อะเต็นอย่างโนเลยเฮ้บ่ตู้ชื่อมาเลยเนี่ยโปรดิวเซอร์โหอู้แกซีบ่งาปลาซามาตุ่ยอ่ะตู้ไม่ติดจองส่องเนี่ยสกาไม่ย่อจริงหนูงาอะเต็นนี่ไล่สกาเปียวนี่กูย่อเยอะมะม่าสกาไล่ย่
tin lai yo bi saka pyo ni lu pyo da e tu nga o yi sa saka pyo chi ba la ta ti shi no nga pa swa yai la lu share de dan sa ka twa me mama e ko jo yi ya mama o maung le ye a ma man ti lu yo sa sa nout sa da phit ba de ko ma ti hwe nga tu o da sa ma chi lu mya be ti de a lu yi ya li ka si ne da law like gan so le ma ti ko jo yi ya sa yin kaung ma de mama ye a pyo ma tet lu da a paung su ye lu thin ni da pi lo tu a maung le ye paung ma le yan kaung da maung le le tu ne lou lou sia a nyai shi de တို့ जा မမကြောင့်အဖုတိပြသွားလို့ရတာနော်မမတောင်းကိုယူအောင်အေးပါအေးအေးပါနော်စိတ်ညရကြိုင်းနေရတမျိုးငါ့အမငါ့အမအကုန်ငါ့အမဟုတ်ပြီလားခင်ဗျားတို့အလို့ကြမင်းသားလည်းစာချုပ်ထုတ်ပြီးသွားပြီဆိုတော့နောက်ဝင်းကြီးသားရိုက်တာနဲ့ဇန်ညွှန်းရေးစီရဘိုင်းမဲ့ကြော်ရဲလို့ပေါ့တကားတဲ့နဲ့လူပေါက်ကျိမလေးတကားတဲ့နဲ့တော့မပေါက်တော့ဘူးချင်းနေဗျာဟုတ်ကဲ့ဘာလို့ကြောက်ခဲစွာကြုံမချုပ်ခင်တော့ခင်ဗျာတကားတဲ့နဲ့ပေါက်အောင်ရိုက်မယ်ဘယ်ပါစက်ကပြောတာလဲဟိုထိုင်တိုင်တိုင်တိုင်မထိုင်မဒီလိုပါကျွန်တော်အဲ့စကားလေးဟိုပါလေဟိုစွာကြုံမချုပ်ခင်ကပြောတာလေဟိုစွာကြုံချုပ်ပြီးသွားတဲ့ခါကျတော့ကျွန်တော်စက်ဟာကြည့်တာဗျာမပေါက်တော့ဘူးတင်နေလေးပေါ့နော်တခွရှိပါတယ်တခွရှိတယ်ဟိုဘယ်လိုတော့ဟိုဇက်ပုတ်ဆက်နာမည်ကြီးတွေပိဒတ်တိပိဒါလေးနဲ့အဲဒီမင်းသားလေးကိုညှက်ပြီးတင်လိုက်မယ်ဆိုရင်အဲပိဒတ်ရဲ့ရင်းနှီးမှုရမယ်ပောက်ချင်တဲ့ပောက်သွားနိုင်တယ်ဟုတ်ပြီးတော့ကိုကျော် location ကောင်းကောင်းမှာရိုက်မယ်ချောင်းတာပဲမဟုတ်ချောင်းတာမဟုတ်ပါဘူးရန်ကုန်မှာပဲဒါပေမဲ့ရန်ကုန်မှာအရင်ရိုက်နေကြအိမ်တို့စိုင်တို့မှာမရိုက်ဘူးဗျာ restaurant အကြီးကြီးဟို hotel အကြီးကြီးပါအကြီးကြီးရိုက်မယ်ဗျာ quality ဒါ quality ရိုက်မယ်ဗျာဟာဒီ quality
di kau di sini sekarang macam ni, mana tadi saya jujur dah, aku jangan sekarang jauh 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 melulu ni, melulu, bah lokasi mana melulu, bah sahaja mana melulu, bah kau di mana melulu, subah dah ada, lepas syarikat dah usah nyusi ya, ni orang bah ni bibe, bah mana melulu, bah lokasi mana melulu. Lupa yang si pade, hahaha, lupa pade, lupa maba, lupa lupa. Okay. Nah, ni nak ni, ni apa? Apa? Lupa ni. Sabri ni mau pakai apa? Eh, tu tu yang idea tu. Siapa? Kamu tu amu lah siapa idea? Lupa macam apa? Jom ah, macam ni ari mah, kasih ni ari. Macam ni ari, kasih ni. Tu lo mau malu ni cai, je ani lah banyak. Kau mau nama apa? Jangan. Baiklah, jangan. Kerja, kerja. Jauh. Cari ni apa? Kau mau nama apa? Jangan. Siapa ni? Banyak. Bukit Seno. Banyak. Banyak. Bukit Seno. Banyak. Ah, lepas. Ah, macam apa? Ni ada macam Ciruna Bali. Ah, Ciruna. Jai, jauh. Ah, Ciruna apa? Hey, Jai. Jai. Banyak macam apa? Hey, jenuh na, cuma ini aja, jenuh na lemah bal, dah baik le, dah baik le. Mana ni cara? Baik le. Jenuh na kali, saya. Cuma jenuh na lu ini aja, deh mana? Oh, saya. Cuma apa jenuh na deh? Bosi ya, mana dah? Bosi, bosi. Bosi, ya? Ada mana? Ada. Oh, cuma, wah, sama kali mana jenuh na lulu deh, bosi. Oh, saya. Eh, jenuh na mana? Cuma, ah, mau berapa muka sah? Sini ni ambil sah, sini. Oh. Kau jauh ya, kau kaya ni mau ni, yang mau beli juga saya kau kaya ni, yang mau beli juga sih, sih ni ni lah. Kau lagi tipu tu, pasal dia tipu ya mah, kau biar. Nampak ni, mana dia dia lagi ni, eh, kau lagi ni biar. Mana, mana sesiapa, siapa ni bapa saya lu cemana? Dah boleh ni malai, oh, siapa ni malai? Minyak minyak aku siapa ni wajib bawa lu, mana dia ni? Tadi ni, hmm, siapa ni nak siapa ni cek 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 dah. Ada boh. Ini tuh dia pelan mana ni lor. Ya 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 ya, mudi, mudi apa ni? Eh, ya ni, oh, jauh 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 ni, semua tuai. Bodi gimana bodi ya? Oh, mian beliau tu mana ni? Gimana dia? Mian beliau ni, oh, jaga cek cek api dah. Oh, jiru ni deh. Mian dia jauh ni lah, eh? Mian beliau bawa. Mian saya boleh nama lewu, mian saya dia yang kena lewu, mian lewu. Mian lewu jangan kita tak kau dia ni lah, okay okay bodi. Okay, aku aja ni mahu nama lewu lah. Oh, nama lewu bodi. Ha, ada beliau ada terok kete, no? Ya lu kau tu jiru ni, jiru ni. Tahu. Oh, nak buat apa ni kau tu? Tak buat lu lah, bos dia. Kau jangan macam ni. Bukan macam ni apa lah. Mereka tak buat, mereka tak dia tu. Dia buat mana dia buat? Oh, cuma, cuma mana ni papu ini? Pelak kau, kau dia ni lah. Bini mereka dia mana? Okay, ini bos. Kau apa? Bapa nama ni ni. Lu dia, lu dia di kau ni di sini mana jaga dia? Oh, oh, dia ni. Nak lu lagi cerita. Okay, okay. No, di kau ni nama aku mesti u. Okay. No, mesti lu terbiar tu terus kerja. Okay. Ye jila, mana ni bau, belau gonggong ni, ah, sini no. Okay, okay, okay. Terus terlepas ni. Hei, macam ni juga. Ya. Eh, mu, di kau ni. Eh, nasi ya. Ya. Mereka terus terlepas ni kok. Hei. Jauh lah, aku nak aku sah mereka ni. Hei. Ha ha ha. Aku sah, saya sah ni lor. Saya yang ni. Ya, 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 ya. Lu lagi belum. Ya, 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 ya. ใช่ไหมพรุ่งนี้จะยังไงกันเลยกันเลยชูอารมณ์ยังไงบ้างนิมพี่เอาเลยได้สิไอ้พรุ่งนี้จะอุจจาร์อังสวยหรอจะต่อเรื่องชิดดีจ้าเลยงั้นว่ามาอารมณ์ที่ชิดดีจ้าหรือจะฆ่าว่ามันยังบุ จีรุนเนี่ยมาอุตส่าห์จะช้ามากกว่าตัวอาซาทุนใช่ไหมเนี่ยงั้นที่เอ็งอ๋อเลยติดกันไปพี่มาใหม่กูจะอี้ยังมองลิบมาแล้วก็ใช่ไหมเอ็งเนี่ยไปจีบอะไรมาเต็งก็ไม่ติดหรอกจีรุนเนี่ยยาวชาวไปวิโรจน์ใช้ใครหน้าไปเอ้ยเลยไอ้ลูกมาไม่เข้าอุโสแล้วงานนี้ใช้ใครหน้ามาบ่พาไปพี่พี่เฮงงั้นไอ้ลูกอยู่จะเสียมาอุจิโลมียาวไม่กูจะอี้เนี่ยดูลูกเชนอ่ะเส้นเดียวเส้นสามเดียว ต่อจากดูเสกุตัวลูกเชนมองเลยยังเล่าดีกว่าที่ใครเนี่ยมาสู่ตัวเอ๋ยบ้าเฮ้ยน้องเล่นมิ้งจ้ามือกันแล้วที่ตีแค่เนี่ยมองเลยนี่เอาเมียงจูซานมาตีนะสิจ้าอ๋อที่ไหนที่วิจุลยังงาแพ้บิดตัวไปยังกำมันตีละเสียยังกำมันมีแค่จิตอ่อนเนี่ยอ่าใช่ Yeah.
ตุ๊กเดลี่กุยเนี่ยถ้าจะตาถ้างาตัวเนี่ยถ้าประสงค์ตัวอวดตาไม่ชินถ้าประสงค์จะตัวเล็กเนี่ยนี่ว่าเฮียแม่ไม่ได้ลงไม่ได้ลงนะไม่ได้ไปงานลูกพี่เนี่ยนี่เนี่ยอีกแล้วพี่เนี่ยใหญ่บาลูเช็ดทาราเลยลงไม่ได้ไม่เอาเลยตาลีอาลงอ่ะไม่มาเช็ดทาราลูกพี่บอกลูกใหญ่เดี๋ยวว่าแล้วไงว่าเนี่ยมาเลยงานนี้มันโตแล้วพี่เฮ้ยได้เลยคือเราเนี่ยช่วยกันพี่ได้เลยเฮ้ย ซีซั่นไหนมาแล้วเทปีละฮะแต่เป็นเนี่ยอ่ะลูกเอ้ยอยู่ลาเดียร์ลาโกยเยอะกูเลยจีบเอาชุดเดียร์อยู่ละพ่อพี่เลยชุดเดียร์อยู่ละเท่าเดี๋ยวเลยโกยไปช่วยแทนชุดดาวไหมสู้ถ้าจะมูลนิมาลีอ่ะเองจะได้ดาวชุดเดียร์อยู่ละฮ่าฮ่าฮ่าเท่าเดี๋ยวโกยเยชุดเดียร์ทำไมช่วยอยู่ละเนี่ยยังจะบอกว่าถ้าเรียกเป็นคนน้องเทวะใครดีไม่ไปก็บอกมาถ้าเขาจะช่วยอะไรตัวกูรู้ไม่บอกว่ากูรู้กูว่าอะไรตัวกูสั่งเงี้
哦，你修电线搞嘛？就是出钱出的来啦。那咱修的嘛嘞，路不把路，他们在干不到那里呢，因为不到那里呢。那我这里谁谁呀？他们，可你那话，你以为来着？我这看到嘛，叫来钱我，这看到来，那看到修电来没？是不是？修的嘛，他来我啥个？妈妈，哎，我把这在家没事。好，好，好，该不？啊，说那种啊，路也是多，啊，比这来就是不咋不啥样的东西了。 别来嘛！哦，对，我今天没来别来的。来下午来了是吗？然后过来。可以啊，俺们也去马苏路，别那个多，但是也别多。俺是这里，叫他来我们。哦，他过来过来，这是但是在哪方？没好来的呀，叫他来我们。哦，这是你妈来过来，这是但是在哪方来的呢？都可以啊。 谁有多少？会，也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 
我比较还是会比较差的，大家一样。好，没得老老来抓干你了，不是老弟，那不是老六家了吗？都看。好，老弟，我来改改一下，超牛的鸟，我明天要把超五收。我丢掉超票，我阿妹，我领路领，阿妹你叫刘月，你，你们路，你们那啥嘛，你叫，那得叫阿来，老几吧？没得嘛啦，你把不叫，那真老干阿姐一样的，那老六表都老几的。 那咱没也大意呀，咱没干意，喏，咱不咱抽回吧，一级都没呀。哎，你要干嘛？你丢上高了嘛？也留下宝宝，这个丢上是的嘛？也留下宝宝呗。是，你估计是抽是没嘞？干嘛没用？这家伙英国大爷，这个是。哎，要做个，将来有没搞红呀？干嘛要抽是不要的嘛？丢上是的，也，哦，不然你还不如听下小道呢。你瞧你，你懂几啥嘛？你懂不懂你的？ 不叫，他妈的，就是安化的，那么高，那么高，好的，玻璃上的，我拍照片来的啊，就是刚刚表的，喏，怎么样嘞？都要超市个，超市呗。
เอ็ดาลุดาเอ็ดาลุดาเลยเนาะอาเจ้าสิทธิ์ใดเอ็ดาลุดาไม่เอาอูยะน่าเหรอเนาะตะแกไม่เอ็ดาผิดนี่จ้ะก้าวก้าวย้ายนี่ล่ะเปียไม่เอาไม่จิตซ้ํามาเลยเปียหึบ่ได้จิตอ๋อจิตเลยซะบอสิอ่ะกะซีเน่ล่ะบอกเปียล่ะเปียฮะกูอ่ะแค่ไอ้สึกาတော့ไม่ต้องเนี่ยเปียจุกอ่ะกะซีเน่อ่ะไม่รู้ไม่กงเน่อ่ะไม่กงบอกเปียล่ะกงเน่เนี่ยกงซ้ําจิตตะละกูเฮ้ยจุนเอาซีบ่เปียลงเนี่ยดูเลยกูอ่ะฮะ ขนาดจะจ้องเซ็นน่ะสอก็ล่ะเว้ยเนี่ยถ้าไม่ได้อีหมูโลไม่ได้อีหมูโลไม่ได้เอาขอไคนะเนาะจ้ะแซกกูก้าวย้ายเนี่ยเว้ยขนาดอันนี้มาขอไม่ได้จ้ะเดี๋ยวเสร็จไม่ได้จ้ะไม่ให้จ้ะตาเว้ยเฮ้ยไอ้หลุล่ะดิมาจ้องดูดิเนาะเมงก็ลงว่าพ้องไม่เสร็จแล้วไม่ต้องตายได้ยะเอ๊ะยังคงพิชิเลยไม่ยี้หรอกงาเอาบล็อกไล่ดอกยะเลยดิเดี๋ยวอยู่ดาไม่เซ็นก็เลยยะเดี๋ยวก็ย่าแค่ไม่ผิดปูโซ่ได้ด
มาสิกี้มาขนาดลาจริงๆไล่หมดเลยอ่ะอ่ะก่อนเลยก่อนโหจုံน้องตะคู่ไล่ซะบ่ล่ะอ้าวโอ้ยคุณน่ะญาติมาเลี้ยงรู้ไผ่ซะเลยเปล่ามาတော့เอี้ยงมาชื่อดาซะโอเคจ้าเดี๋ยวดูซะอ่ะดูดิงาญูญูงาเนี่ยมองหน้ามานี่ญูเมนน้าลิบาเอ้เมนน้าลิบาโจ้น้องจုံเนี่ยงาไล่อยู่ล่ะนี่มาขึ้นไหนโอ้ยอ่ะอ่ะเนเน่งาว่ะเก้คุณเหมียวดูลองดูดิมานะไล่ซะไล่นะโหช้าบาเลยนับจုံมาไปไล่ไปบ่าတော့นับจုံมาดู ဘုရားကျောင်းတော့ငယ်တရားလည်းမောင်းမနေရကျွန်တော်လည်းမောင်းမနေနေတကယ်ဟုတ်လားအားမရှိဘူးအားမရှိရင်ရပါတယ်မမလေသူကျော်ရဲ့တလောက်တော့ပြောနေတာခိုက်သွားပြီလိုက်ကဲပါလာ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 လ
ဲမောင်လေးတို့မောင်နှမတို့ရောက်နေတွေ့လို့ရှိရင်ဘာလို့အပြက်အန်းနေလို့စဉ်းစားလို့မရ။ဩနင်ရလေခုညမနင်တို့သဘောတူလို့ဖြစ်မှာပေါ့ဟဲ့။အားတော့မဖြစ်နိုင်ဘူး။အဲမောင်လေးထင်တာကတော့နင်ထနာအဲ့လူရခေးအဲ့ဒါကြောင့်နင်ကိုကြောက်ပြီးအပြက်တွေအန်းနေတာဟုတ်တယ်မလား။ဟုတ်တယ်။ပေါ့ပေးရတယ်မပြောနဲ့။တကယ်တော့အဲ့လူကြီးကလေမမအောင်ချိန်ကျူးနေတာ။အားကြောင့်အပြက်တွေအန်းနေ။ဟဲ့ငါအကောင့်မဲ့လို့နားထောင်တယ်။ဒါကြီးလာပြောနေ။ကလေးပြောတာမမရဲ့အဲ့ဒီကမမကိုချိတ်ကျွေးနေတာကျွန်တော်ကယောက်ျားချင်းဆိုတော့သိတယ်ဟဲ့ဒီပြောနေစိုးနေပါလားပြောပါနဲ့တော့ဆိုတော်ပြီဟာငါသွားတော့မယ်ဘာကြီးလာပြောနေမင်းကနေကောင်းရလားကောင်းပါလေဒါနဲ့နေပါကားတော့ရတယ်ဆိုဟုတ်တယ်အဲ့ဒါခုပဲပြန်လာလို့လက်ဆောင်ပေးပါမယ်ဟောလက်ဆောင်နဲ့ဆနာကားတော့နေဆိုတော့ငါတော့မပါဘူးလားအေးရမင်းတော့ကနောက်တစ်ခါမှပြီးတယ်ဟာရပါတော့ကွာလက်ကားစားဒါနဲ့မင်းမဆိုရင်တော့ခုစနေပြီလားဟုတ်ပြီနေရတယ်ငါခုပဲပြန်တော့ဘာမှလုပ်နေတယ်ကိုကျော်ကြီးလာရင်လာတော့လို့ပြောတယ်ဟုတ်ပါတော့ပြောပါဦးတည်တယ်ကျောင်းပြန်လိုက်ဟုတ်ခုလိုလက်ဆောင်နေတာရကျေးဇူးများရှင်ရပါတယ်ဟုတ်တယ်အဲ့ပြန်လိုက်ဟုတ်Thank you.
ောင်းပါကြီးနေကောင်းနေကောင်းပါလေနေကောင်းလို့ရေလောင်းရလေရှင်းမမြင်လားဟာနေတော့မြင်ပါလေဒါပေမဲ့ဟိုတကားပြောစရာပြောမှုပြောဆိုလိုက်ပါနည်းရှင်းပါကိစ္စရှိတယ်ဟာပြည့်စက်ရှိပါတော့ဟာမနှောင်းရလေဒီလူနဲ့ဟိုမင်းသားလေးမောင်လေးကအိမ်မှာမရှိဘူးသူပြင်သွားနေတာဟာဟောဘာကောင်းတာလဲဟောဟုတ်မောင်မင်းသားလေးမရှိတော့မနှောင်းနဲ့ကျွန်တော်ကြားပြောတာလွတ်လပ်ပြီးရပြီဟင်မောင်လေးမရှိတဲ့အချိန်မှာရှင်နဲ့ကျမနဲ့ခုလိုမျိုးစကားပြောနေရအပြင်ကတယောက်ယောက်တွေ့သွားရင်မသိတော့ဘူးထင်တယ်နော်ဟုတ်သေးတော့မေးဟာရှစ်ဘိုင်းလာပြောနေတယ်ဟောကျွန်တော်မဝင်တော့ဘူးပြန်တော့မယ်လို့ပြန်ပြန်လိုက်ပါမတကယ်လို့ရှင်ပြောစရာရှိရဆိုရင်နောက်ရမောင်လေးရှင်အေးအေးစိတ်လာခဲ့အဲ့ကျမစကားပြောဟုတ်ကဲ့ဘိုင်နော်သွားအောင်မယ်အပေါ်တော့မအိမ်ဘာဖြစ်လို့ဘာမှတော့မဖြစ်ပါဘူးခုနကနေရဲ့ producer ဦးကျော်အောင်လာတယ်လေအာငါအနေအိမ်မှာမရှိဘူးမှပဲပြောလိုက်တယ်သူဟုတ်လားအေးသူဘာပြောတာလဲဘာမှမပြောပါဘူးဟဲ့ငါကနေအိမ်မှာမရှိဘူးလို့ပြောတဲ့ဟာအတင်းကြီးငါ့ကိုစကားပြောခြင်းနေရလေအဲ့ငါလေးသူ့ဘူဒေါ့တော့လွတ်လိုက်တယ်ဘာမှဒီလူကြီးကအိမ်ကိုရောက်လာတယ်ဆိုတော့တခုတော့တခုပဲနော်ဘာတခုလဲဟုတ်တယ်လေဘာမှထွေထူးပြောစရာမရှိပဲနဲ့အိမ်ထိတော်ရောက်လာတယ်ဆိုတော့ဒီလူကြီးကမမဟုတ်လာပိုးတာပဲဖြစ်ရတယ်။ဟေ့ခွေးကောင်လေးကိုအမောင်ဒီစကားပြောစီရတာ။ကျွန်တော်တကယ်ပြောတာကိုကျော်ကြီးကရေလဲပေါက်တယ်။စီးပွားလည်းနားတယ်။ပြီးတော့သူကလူမျိုးကြီးတော့မမစိတ်ကူးမလွဲ။ဟဲ့နင်ပြောလေကဲလေပါလား။ငါ့ကိုဘာတွေပြောနေမှန်းဘူးမသိတာ။တော်ပြီငါဟင်းဟင်းသွားချက်တော့။ငါမှပြူပြီးတော့ကာလိုက်။ဟာရဟိုင်းစကား啊啊嘎嘎嘎嘎嘎啊頭卡了瓜馬那替比沒了路家人家叫的巴雷巴雷叫啊叫啊叫啊沒了路家人家沒了啊哥哥那嘛嘞哈哈一嘞ကြည့်ပါမလားဆေးကတော့မှာပေါ့။ဟာဆေးကတော့ဖြစ်နေဦးလေ။နောက်ဆင်းနေအများကြီးရိုက်အောင်မယ်။ဒီမှာဒေလီလေးငားတာလေ။လူထက်အရေးကြီးတာဘာမှမရှိဘူး။ရိုက်တာရှိတာနောက်မှရိုက်တော့။မောင်လေးကိုကြီးအကျိုးကြောင့်ပြပြလိုက်တော့တော့။ဆေးကတော့မှာ။ဟုတ်ကဲ့မောင်။ဒီဆေးကတော့။ကဲ။ဂျာကြီး။လက်ကုန်ပဲကွာ။ငါဘာသက်တော့အောင်လဲ။ရရမလားငါအိပ်ပြဲအောင်လားမသိ။ကျော်ရမချောက်လား။လူထက်အရေးကြီးတာဘာမှမရှိဘူးလေ။အဲ break လိုက်တော့ဗျာ။ဟာဒေလီဒေလီဒေလီရှင်းပေးမယ်ရှင်းပေးမယ်။ကျော်ခွက်နေအားလုံးရေး။ break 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 အကူအကမျိုးညမာတမျိုးနဲ့ညာမန်နေဂျာလည်းပြုတ်စော်နိုင်နေပြီမောင်လေးညနေကဘာဖြစ်လာလဲဒန်းရိုင်နဲ့ဟိုရှူတင်မှာဒီဆိုင်နဲ့လက်ကိုလေးလုပ်ထိပါပါ။ဟဲ့တန်ရတော်တော်များတော့လာငါ့ကိုပြောင်းစားပါဦးဟဲ့ခေါ်ပါဘာဖြစ်ပါဦးမရေရှူတင်မှာ fighting two နဲ့ငါတို့စားထိပြီးသွားတာပါ။နင်ဒီတိုင်းပေါ့နေလို့မရဘူးစေးရလေးပါပြီးသွားပြီဓာတ်မှရိုက်ကြည့်မှဖြစ်မှာပေါ့အယူထိသွားရင်လူလုံးမလို့ကိုအခုအတခုနဲ့ပြလာပြီးပါပါ။ဆရာကဘာမှဆိုနေကြမရှိဘူးတဲ့စေးမမှန်တော့ပြီးစေးဆက်နေလဲဆိုရင်ငါ့ဆင်းရဲ့ဘုံရဆိုတောက်သွားမှာငါမမှန်တော့တော်ပါသေးရဲ့ဟဲ့အယူတွေပါပြီးထိမသွားလို့ငါအဲ့ဒါကြောင့်မလို့ပြောတာငါလေးအလုပ်တင်များလို့အိမ်မှာတရက်လောက်နေလိုက်တာနဲ့ရှုတင်မှာအခုတခုခုဖြစ်ပြီးတွေ့လာငါတို့အဲ့ဒါကြောင့်လုံးဝစိတ်မချတာတကယ်ပဲကျွန်တော်ဘာမှမဖြစ်ဘူးလို့ပြောတဲ့ကိစ္စကိုဘာဖြစ်လို့ပေါက်ပေါက်ဖောက်နေရလဲရှုတင်မှာမမမရှိလဲကျေစင်တစ်ယောက်လုံးရှိတယ်အခုကျေစင်လိုက်ပြီးတော့ကူးဆိုင်ပြီးလို့အားလုံးကောင်းသွားရင်ဘာဖြစ်တော့လို့တွေ့လာအဲဟုတ်ကဲ့ရတယ်မရှိဘူးဘာဖြစ်လို့အော်အဲ့လိုလားကောင်းပါပြီရှင်ကောင်းပါရှင်တို့တွေစင်ပြင်းလေပြီးတာပါပဲဘာမှမသိပဲနဲ့ရှမ်းပြောင်းနေတယ်ဟောဒီကျွန်တော်မျိုးမကြီးလေတိတ်တိတ်ပါတယ်ပြည့်ရှိပါတယ်ဆွေးချင်းကြိုင်ထားမှာတော့ဈေးသွားမှမမြင်ဘူးလားကိုကြီးပြောနေဟာ
最近啊，我住那过年，最近我们没来，哎呀，谁到你这？来不？没路吧？谁让你你的？过过年少到路呀？我们老远，我来这个小地方的嘛不？谁嘛？来这边。他妈小棉麻路表里要是男的，现在这妈妈也不着急咋吧？现在这妈姑娘没事干，表里要把我娘这幺幺面包，这妈路不着听的。嗯，有点不一样，我就给人家标记了。不露天嘛嘞，妈，我明白，天色已经了路，路就在我们老娘明白路，怎么我听到嘛不？班长嘞，跟到俺老弟弟说，新郎哥，咱老妹有事，你路，我去给咱妈去路，你去的好吧？爸，别别别嘞，把文件了，这没有听嘛嘞，不要把文件给也表送嘛嘞，怎么没看到？ 不拉啥？不拉啥嘞？是我叫俺老奶奶，是俺娘，我那八十个表来录的。现在怎么我们没有十个表呢？把我娘这幺幺面包，怎么录不录听呢？ 我叫伊婆妈来台山上面，叫那大奶妈他也打来表，我把伊多表来外面。嘿，我爸表了嘞，没听到了，没听到了，一张我表了，哎，我爸妈了嘞。嗯，爸妈你了啦？我叫伊啊，东东做身体开的比较用不过，我后头你啊妈妈表来的是干叫，做了身体开多嘞。我兄弟我们拉了，我们做了家外。哦，你啊嘞，兄弟们拉我说，都么阿罗你妈不？ 俺那里爸妈没啥，你俺老是别别听你啊，这点哪么好嘛？不要表你了，妈妈不叫伊把别老的蒙的呢，妈妈蒙我，都要把人家妈弄没了，把人家别弄没了，啊？表你妈妈，表你，妈妈不叫哪样了？我叫伊啊，我那几句想法。
ဟိုမောင်လေးကိုရိုက်ပြနေတဲ့ကားလေးသူရှုံးနေတယ်ဆိုတော့မမလည်းသိတာပဲကိုကျော်ကြီးပေါ်မှာတစ်ဖက်သက်မုန်းတီးနေတဲ့စိတ်ကိုဖြောက်ပြီးတော့သွားတယ်တောင်းဆိုပါကျွန်တော်တို့အဲ့ဒါပြောမလို့ဗျာဘောစီကလေအရင်ရှူတင်နေဆိုအစောကြီးလာပြီးတော့လေသူကိုယ်တိုင်ဖုန်းနေဆက်ဟိုလူစောစောလာပါဒီလူစောစောလာပါပြီးတော့ဟိုကမကောင်းဒီကမကောင်းသူပဲအကုန်လိုက်လို့ကကျွန်တော်ထိုင်နေရတယ်ဗျာအခုဒီရှူတင်ဆက်မှာလုံးဝမလာဘူးပြီးတော့ကျွန်မထားသေးတယ်ဟာမလားဒီမင်းသားဖြစ်အောင်တဲ့ရှူတင်ဆက်ကိုကြိုက်တော့တော့အာရကုန်ပဲကွာဒီမင်းသားကိုမနာဖြစ်အောင်ငါတင်မယ်ဟုတ်ပြီလားโอ้มันมีอ่ะมินาเนี่ยอ่ะมากอ่ะบาပြောเสียทีโปรดิวเซอร์บาပြောไม่ใช่เลยจ้ะเต็มปะไปมั้ยไม่ใช่หรอกบ่มาไม่ใช่หรอกดีใจแม้ไม่ตื่นลูกนี้จี้อ่ะไดๆย้ายลูกย้ายมามาตลอดหม่องแม้เนี่ยเนาะเอ๊ะกว่าอ้าสมมุติถุยมึงเนี่ยแม่มาอเมริกาไปแล้วกว่าหม่องแม้นี่ล่ะเว้ยแกด่าไดๆเนี่ยตั้วย้ายไปเนาะย้ายมาด่าเลยเว้ยด่าเราปอกမမခုနကမြင်နေတာသူတင်းကမဟုတ်ဘူးဘယ်လိုလဲသူကြော်ရုံမျိုးမဟုတ်ပါဘူးမင်းကတမျိုးဘာကြီးပြောနေမှာမသိတော့ဘူးနော်ကဲပဲကြက်ကနေအင်ဂျီလဲတော့မှရိုက်တော့မယ်လေကဲဟောကိုသူတွေမှာထိုင်နေတာဘာကိစ္စရှိလဲခြေစင်းရလဲကစင်းခံလိုက်တာကိုကကိစ္စရှိမှလားโอ้เตียวเลยคุณเนี่ยกิซ่าชิมมาถึงกว่าบากิซ่ามาไม่ชิเจเซนสิตื่นมาแกเจเซนก็ดูเจอรู้ค่ะแกเล่าบาบากิซ่าเจตะคาตะคาบะซักก็พูดไม่เปียวไปเลยน้าเลยไปไหนไม่ชินตึกก็คุณตัวเองบอกอ่ะเจเซนน้าไม่รู้ไอ้ที่อย่างซ้ําไม่ออกเลยเจเซนกูเจเซนก็บาบอกจริงเลยสรุปเจเจตีมาคุณลีเจเจโหมม่าลีมองเลยเปียวมองกิซ่าเลยมะนะพยาชูตีด้วยตนซินเซียได้ฉิลอกไปแล้วนี่แหละไอ้อ่ะจาอี้โอตั้วเปียวออกมาลีบะละจังง่าออกลาเปียวน่ะแหละบยาอ๋อซอรี่นะมะม่าลีซอรี่โอ้มีลูมีลูนะเดชูเตมมาเดลาเลนเตมีลูจายโกซะแกบัวเยลงจาเนาะชิชูดีဖြစ်နေจายมาไก่တော့กวလက်กုံมั้ยอะง่าไม่ပြောเนี่ยมินมันดาโอပြောมินมันดาไดอะล็อกดินิดนี่ล่ะအဲ့ဒါကြာရင်မင်းတို့ကုမ္ပဏီတဲ့ဒေဝါလီခံရမယ်ဒေဝါလီခံရမယ်ဟုတ်တယ်ကွာငါလည်းရေးတာငါရေးတဲ့စေကလုံးနဲ့လူတော့မရဘူးကြာရင်ငါဘာနာမည်ပြက်လိမ့်မယ်ဟင်းခုအခုဆိုတော့ကုမ္ပဏီကထွက်တဲ့ကားလည်းအရှုံးကြီးအဲ့ဘောကြီးကမရှုံးနဲ့ဘာလို့ဆက်ရိုက်နေလဲအေးလိုက်တာဘလောက်ကောင်းကောင်းစံညွန်းဘလောက်ကောင်းကောင်းမင်းသားမင်းသမီးတွေမကြိုးစားဘူးမလိုက်နိုင်ဘူးလိုက်မလုံနိုင်ဘူးဆိုရင်ကားပလုံပါပဲကွာအရင်တော့ကကုမ္ပဏီကထွက်တဲ့ကားတည်းကလေအမြတ်ကြီးပဲဘောစီကလည်းသူကိုယ်တိုင်တွက်ချက်ပြီးမျက်မှန်လောက်တာဘယ်တော့မှရှုံးဝင်မလို့ခုဒီမင်းသားတွေကမှရှုံးကန်ရိုက်နေတာကြောင့်အန်အောလို့မဆိုဘူးကွာငါအထင်ပြောရရင်တော့ကွာမန္တာတင်ရင်တာနည်းနည်းမန္တာရဲ့အမကိုကြောင်ကျင်တာကများနေလားမသိကိုရေးကိုတာနဲ့စီးပွားရေးကိုရောလိုက်မယ်ဆိုရင်ကြာခင်ဒီဝင်လေးဟေးဟုတ်ပြီ
你没问个嘛？俺都老俺都不要老阿妹，俺说把信息来抽，俺来下一个。东西东西，好比。给，快点 ，ready ready。拿回来，拿回来。那兄弟，你们密码在哪玩意没？可以，可以。大鹏啊，哦，可以。马先生。可以啊，嘞，他们那个啥，今天我们快看了呢，真可以，热天热了嘞。给吧，可以嘞，大鹏，你妈的，他们都多啥样呢？可以再给的，那公司边的那地上钱吃大嘞，可以。看那嘛，你路离开的路，你别人家是要表嘞，对吧？俺啥也没啥用，到了没到钱，还不如那嘛来是干嘛表情？我有啥讲？我有记啊，图片的路，别人们特不服输了，他妈这个在家里见你了。嗯，骗哪个？哪天哦，都还听你那个骗了。哎，别人那还听了。他都是阿妈来嘿，蛮闹的，这家人你嘛不？蛮闹的。嗯，闹的蛮闹的。哈，骗来了嘛？阿家都蛮闹的，叫我们说，都是我们那点那骗嘛。对，你阿嘞，阿罗龙表白你嘿，都你阿咪那天来的是，姑爷对那里嘛好嘿。哎妈妈，姑爷都有表现，我都不要拍这点，拍这点。表演的你咯，俺不顾累了表演。给，哎啦，大家在嘛好嘿，姑爷罗马罗罗了表演。妈嘞，阿拉没顾吧呢，我拿地谢谢。你妈不叫，这弄后面我没说一点点，我看都不多了。这个里呀，后面天都偏冷的，一些没修。好了，就这弄个底色，我看上一些了。提高六个老板爱听你点点，但不了。这我看见你那样子表你，好个包子爷，我过路来玩表你，是不？谁呀？包子不老王没弄？老包子，你们在我背家？哦，阿公啊，不老王，不老在那表你。底色烂啥样？没弄木的，哎？不老用木干的我，不来这边哪里哪里？老王嘛呗。那个你没啥秘密，我问你，这个你秘密，这个啊，没屁路没屁路，屁没屁开的你有几多点嘛？那可能是顽固啊。吴教，看明下人走路阿龙不上下面是吧？对吧？台湾边，看明我走过西藏那边，我问他边。好的，西外那看啥子路？得看几回来的。我这个六五店面啥的，这家偏来的这家店来的，他们家西瓜也对，炒面也对。哈木木古巴爷，古巴爷表的路就那西瓜爷呢，故意过来就那小人，就那故意过来得的，西瓜爷得的，这是地皮路就不地皮的，啥叫叫庄就不地皮的，地庄路么皮皮的，没有么皮皮昂啊，没那皮昂，地没买路就那，搿地贵来贵的，哎，我就那啊。我老弟要不好点，你理解了不嘛？有几点要批评的，嗯？就那个里面的人有几点要批评的，都来叫我听的话嘞。就那那刘金明也家嘞，俺那都批批带人家对面家了，俺都就那话，那都搞完了。你大家看那个，就那个，你那不见得是干啥事情，嗯？我见几包，那个阿妹那个，我看那都嘛，你出门那里走路嘞，那个都我见都离开了，批评人家，晓得吗？不要讲了，就那个，就那对面，就那个弟弟的邻居都要批评人家，啊，那看嘛，那我先去吧，看刘大伯嘞，刘大爷批判人家，不管人家嘞，好点吗？没没意见，对啊，没意见嘛，对吧？没嘛吧，喏，你给他的阿龙姐看，没，我没有心主意，说不听。哦，哎，这里是不是不是你家来了？这是我妈妈，哪里是？
ไม่เกี่ยวหรอกกูเองจะไม่เกี่ยวหรอกกูจะเอาความผิดเลยเจสันเนี่ยเปล่าเปล่ามาไม่รู้หรอกกูจะเอาความผิดมาเดี๋ยวทำไมเราไม่ทราบเขาจะยังไงล่ะเขาจะเอาอย่างที่เขาแค่นั้นมาแล้วมาเรื่องอะไรสักอย่างเขาจะเจสันเนี่ยถ้าพ่อแม่มันไม่ดีก็มาหนังสือทั้งหลายเลยหรอเจสันเนี่ยกูยังเอากูอยากให้妈妈能陪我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 妈
จีบไว้จริงๆปู่เพียงหลองจวนอยู่กินอยู่แต่เนี่ยกูยมาเลยท้องมามาเลยกูยมาเลยรู้จังเลยเหรอยมาทําไม่ตั๋วบาเลยเนาะกูยไม่จริงน่ะจริงมาเลยรู้เปียวเลยมาเลยรู้เปียมาเลยเนาะกูยเนาะมาเลยรู้เหรอทําไม่ตั๋วบาเลยกูยเข้าบาเลยกูยนี่เลยกูยไม่ใจจ้ะมาเนี่ยบามาไม่รู้หรอกเนี่ยซะกูยใส่ได้จ้ะนี่เลยหนีบามานี่เลยรู้เหรอถ้าพี่ทําไม่ตั๋วบาเลยเนาะนี่รู้มาทําไมเนี่ยมาพี่บ่มีสิ คุยเดี๋ยวคุยมาไอ้เดี๋ยวบ้ามาเสียงออกจริงคุยเสียงดีๆไว้ตรงนี้ใจลูกเปลี่ยนอะไรไหมคุณรู้คุยอยู่นานเลยไหมเอาไปเลยเฮ้ยจะมาคุยกันไหนจ๊ะฉันไม่มาคุณน้องไม่มาไม่รู้พี่จะมา จะน่าเล่นเจ้าบอสีจะน่าเล่นเจ้าบาร์เลยลิซ่าเนาะเชื่อว่าไปต่อยอยู่โอ้จ้าโหเนี่ยมาจุดตัวเก่ามาห้องมาเนาะมูกูอยากเลยมาเนาะกูอยู่มาชุดเราสูงอยู่มาลีโร่ท้าวมือเอ้ามือเยอะมากเลยเฮ้ยนี่มาเช่าเดี๋ยวนะเช่าเลยมาเนี่ยกูอยากอยากจะไปมาเนี่ยเหมือนใครนั่งสั่งห้องท้าวบอสีอ่ะดีกี้จะเช่าไหมกี้จะมาห้องเราอย่าบอสีจีอาร์เลยไปเนี่ยนี่ย้ายอะไรเนี่ยเบจินย้ายยูเอ็นเลยเนี่ย จะเชิงสวยเลยสุดยอดอันนี้ก็แบบยังทุกข์กันไหมเนาะเฮ้ยเอาสู้ดิไม่ต้องไปเลยแกว่าแต่ถ้าดูเรื่องชาวเมียนมีเนี่ยจะมามีเราเป็นเพื่อน
ကျွန်တော်ဘာဖြစ်ရမှာလဲဟောရှင်းရပြီစီးဝိုင်းမှာလည်းကက်စင်းနေတာမဟုတ်ဘူးရေစားစကားပြောဦးတော့လေကိုတော်တော်ကက်စင်းနေရှင်ကျွန်မတကယ်မဝင်တော့ဘူးဟုတ်ပါဗျာဘနောင်းရဲ့ဇာတ်ရှိလူစားရမနောင်းကျွန်တော်ကြည့်မရမုန်းနေစတည်ပြီးသားပါနေစမ်းပါဦးရှင်မုန်းနေလို့ပြောရအောင်ရှင်အောင်ဘယ်တော့ကျွန်မကိုချစ်တယ်လို့ပြောခဲ့ဘူးလို့လေဥက္ကစီကြီးရဲ့ဟာရတော့ဘောစီများသွားပြီဗျာဘောစီကဒီမတော်နဲ့ဒီပေါက်ချင်နေတာဟိုဗျာအခုဟပေးနေလို့လေမြမြလေးဝင်လာမြမြလေးဝင်လာအချိန်ဆွဲနေတော့ဘောစီကဲကလေးတွေကလေးတွေဟေးကော်ဖီသွားလာမယ်နောက်မှာလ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 ာကြလာကြမနောင်းရဲ့ရင်တော့ကျွန်တော်မမုန်းဘူးပေါ့။ဟာ။မတင်းသွား။ကိုကျော်ကြီးကလည်းကြားကြိုက်သွားတယ်ဆိုမှအပေါင်းနဲ့လာလို့လာမင်းနေတယ်။ကျွန်တော်ကကို့အမနဲ့ကို့အောင်ပဲပြီးဖြစ်မှာဆိုတော့ဘာမှမပြောဝဲနေရတော့။အခုတော့ပြောမှဖြစ်တော့ဘူး။မမကလည်းကိုကျော်ကြီးကိုကြိတ်ကြည့်။ဟဲ့တောင်လေးနင်ဘာလျှောက်ပြောနေရလဲ။ဘယ်လိုပြောရလဲ။သူတို့ပြောတကယ်ပဲလား။ဟာမသိပါဘူးရှင်။ဆက်မနေပါနဲ့မမရဲ့။မမတို့နှစ်ယောက်အဆင်ပြေမှလေ။ကျွန်တော်တို့နှစ်ယောက်လည်းအဆင်ပြေပါမယ်။ဟာ။သူကဟဲ့ကြည့်။ဟုတ်တယ်လေ။သူတို့နှစ်ယောက်ကချစ်သူတွေဖြစ်နေရဖြစ်ကြားလာပြီ။အဲ့ဒါဥကြောင့်မသိဘူး။ဟာမနှောင်းရလား။ဟာအဲ့ဒါတော့မကောင်းရင်ဒါတာမဖြစ်တင်ဘူးလား။ကျွန်တော်ကညီမတို့ဒီတယောက်ပဲရှိရ။အော်ဥကြောင့်အောင်ဥကြောင့်။ရှင်းရလေကို့ဖြစ်စီကြတော့ကို့တိတက်တယ်နော်။ရရလေအဲ့ဆိုလဲရှင့်ကိုခုနပြောခဲ့တဲ့စကားတွေအကုန်လုံးကျွန်မပြန်ရုပ်သိမ်းလိုက်တော့မယ်ဟာမဟုတ်ဘူးလေမနောအဲ့လိုမျိုးမလုံးလို့မလုံးလို့လေဗျာမနောရဲ့ကျိုးဒါမနောကိုကျွန်တော်တက်တက်ပဲလားအနိုင်အနိုင်ကျင့်တာဗျာအဲ့ဆိုလဲမင်းမြန်ပြောလေသူတို့နှစ်ယောက်ကိုသဘောတူလားမတူဘူးလားဆိုတာပြောလေကျေးဇူးမင်းမြန်ပြောတော့ရှင့်ဒီတိုင်းဆိုတော့ကျွန်တော်ဝမ်းစီတော့ရှုံးလာအရှုံးမှာခါတကူတကူတည်ကြီးကြောင်ကန်တူလေလားဟဲ့ပြီအားအားကြောင်ပြောတာဝါဘောစီရဲ့လုံတဲ့ရင်ဖြစ်ပါတယ်လို့